အိန္ဒိယနိုင်ငံတဝှမ်းမှာကိုဗစ်မျိုးကွဲအိုမီကရွန်ကူးစက်မှုတွေကြောင့်ကိုဗစ်တတိယလှိုင်းနဲ့ရင်ဆိုင်ရဖို့ရှိနေတဲ့အချိန်မှာပဲအသက်15နှစ်ကနေ18နှစ်အရွယ်တွေကိုကိုဗစ်ကာကွယ်ဆေးထိုးပြီးဆုံးဖြတ်လိုက်ပါတယ်။ VOA သတင်းတောက်အန်ဂျနာပက်စထရီချာနယူးဒေလီကနေသတင်းပေးပို့ထားတာကိုကိုအောင်မြတ်သူပြောပြပေးပါမယ်ရှင်။ကိုဗစ်မျိုးကွဲအိုမီကရွန်ကူးစက်မှုတွေတိုးလာတာနဲ့အတူအိန္ဒိယမှာဆယ်ကျော်သက်15နှစ်ကနေ18နှစ်အရွယ်တွေကိုဇန်နဝါရီလပထမပတ်ကစပြီးတော့ကာကွယ်ဆေးတွေထိုးပေးနေပါတယ်။အချာလဂရာကိကယ်ဗက်ဆင်းစေဟမ်အပနေဃရ်အော်ဆေးထိုးပြီးရင်တော့အပြင်ကိုရရဲ့ထွက်လို့ရပြီထင်ပါတယ်။အရင်ကတော့ကြောင်းသွားရင်ယောဂကူးမလားနေမကောင်းဖြစ်မလားကျွန်တော်ကသင့်မိဘတွေနဲ့အိန္ဒိယချင်းတွေကူးမှဆိုးတာပါ။ဒေလီနဲ့မွန်ဘိုင်းလိုမြို့ကြီးတွေမှာကိုဗစ်ကူးစက်မှုတွေတိုးလာပြီးတဲ့နောက်အခုလိုဆက်ကျော်သက်တွေကိုကာကွယ်ဆေးထိုးဖို့အစီအစဉ်တွေဖြစ်လာရတာပါ။အိန္ဒိယမှာကျောင်းတွေပိတ်ထားရတာအခုဆိုရင်တနစ်ကွယ်နီးပါးရှိနေပါပြီ။ကျောင်းတွေပြန်ဖွင့်ဖို့ပြင်ဆင်တဲ့အချိန်ဒီမှာပဲကိုဗစ်ကူးစက်မှုတွေတကြောပြန်ဖြစ်လာတာကြောင့်ပြန်ပြီးပိတ်လိုက်ရတာပါ။ Online school it gets like I guess low online ကနေတက်ရတာအထူးကြံတယ်။လူကိုယ်တိုင်တက်ရတာတော့ပို့ပြောစရာကောင်းပါတယ်။ baking နဲ့ကျောင်းပြန်ဖွင့်မယ့်ရက်ကိုမျှော်လင့်နေပါတယ်။ကမ္ဘာမှာလူငယ်မျိုးဆက်ဦးရေအများဆုံးဖြစ်တဲ့အိန္ဒိယမှာကလေးတွေကိုကာကွယ်ဆေးထိုးဖို့အားလုံးကတောင်းဆိုနေကြတာပါ။ခုတီတော့အိန္ဒိယလူရည်သုံးပုံနှစ်ပုံကကာကွယ်ဆေးအပြည့်ထိုးထားပြီးဖြစ်ပြီး90ရာခိုင်နှုန်းကတော့ဆေးတလုံးထိုးထားပြီးပါပြီ။ဆောင်းဥရောပနိုင်ငံတွေနဲ့မတူတာကသူတို့မှာအရွယ်ရောက်သူဦးရေ80ရာခိုင်နှုန်းရှိပါတယ်။အိန္ဒိယမှာကတော့63ရာခိုင်နှုန်းရှိတာကြောင့်လူငယ်ဦးရေပိုများပါတယ်။ဒါကြောင့်သူတို့ကိုကာကွယ်ဆေးအနည်းနဲ့အမြန်ထိုးပေးဖို့လိုနေပါပြီ။အခုလိုကာကွယ်ဆေးထိုးအစီအစဉ်တွေကိုတိုးမြင့်လှုပ်ဆောင်ပေးနေတာကြောင့်ကိုဗစ်ဒေတာမျိုးကွဲကူးစက်တုံးကလိုအခြေအနေအခက်အခဲမျိုးကိုကျော်လွှားနိုင်မယ်လို့မျှော်လင့်ထားကြပါတယ်။အဲ့ဒီအချိန်တုန်းကလူတွေတော်တော်များများကကာကွယ်ဆေးမထိုးရသေးသလိုဆေးရုံတွေမှာလည်းလူနာတွေပြည့်အောက်ဆီဂျင်ဘူးတွေလည်းမလုံမလောက်စတဲ့ပြဿနာတွေနဲ့ကြုံတွေ့ခဲ့ရပါတယ်။ဒေါက်တာမျိုးကွဲတုံးကတော့ကူးတဲ့လူအတော်များများဆေးရုံတဲရတာအောက်ဆီဂျင်လိုတာအထူးကြမ်းတ်ကုသမှုခံရတာတွေလိုခဲ့ပါတယ်အခုအိုမီကရွန်ကတော့ယောဂလက္ခဏာတိတ်မပြင်းဘူးလို့ပြောကြပါတယ်ဒီတော့ယောဂအခံရှိတဲ့သူတွေနဲ့ဆေးမထိုးထားတဲ့သူတွေပဲပိုစိုးရင်စရာရှိမှာပါအခုလိုကာကွယ်ဆေးထိုးခွင့်ရတာကြောင့်ဆက်ကျော်သက်တွေအကြာပုံမှန်အခြေအနေအသွာလာတွေပြန်လုံနိုင်မယ်လို့အကြောင်းသားတွေကမျှော်လင့်နေပါတယ်အိန္ဒိယနိုင်ငံမှာကက်ယောဂနောက်ဆက်တွဲအကြောင်းတွေပိတ်ထားတဲ့အကျိုးဆက်ကိုအကြောင်းသားတန်း200နီးပါးလောက်ရင်ဆိုင်နေရပါတယ်ခင်ဗျာ။